မင်္ဂလာပါဘုန်းကြီးဟုတ်ကဲ့ဟုတ်ကဲ့ဆရာမင်္ဂလာဒီရက်ထဲကျွန်တော်ထူးခြားတဲ့အကြောင်းအရာလေးတွေနဲ့ပတ်သက်ပြီးတော့ဗောနော်ကျွန်တော်သိချင်တာလေးကိုဘုန်းကြီးကိုမေးချင်တာဗောဟုတ်ကဲ့အခုကျွန်တော်တို့ BBC သတင်းတစ်ခုကနေတက်လာတာဗောနော်အမျိုးသမီးတွေကိုကျွန်တော်တို့စစ်မှုထမ်းပို့အတွက်ကိုစည်ရင်ကောက်နေလို့သိရတယ်ဗောနော်ဟုတ်ဟုတ်အခုလက်ရှိကောက်နေတာကလည်းကျွန်တော်တို့တတင်းလာတိုင်းဘိတ်နဲ့ကော့တောင်းမှာကောက်နေလို့ဟုတ်ကြားတယ်အဲ့ဒီဟိုစည်ရင်ကောက်နေတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြည်သူတွေရဲ့ဟိုဆိုရင်ဘုမြင့်တက်နေတာပေါ့နော်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ဘိုးကြီးမြင်လေးကိုလည်းပြောပြပြီပေါ့ဟုတ်ကဲ့ဟုတ်ကဲ့ဆရာကြီးအဓိကအဲ့ဒီရင်ကျွန်တော်လည်းတွေ့လိုက်တယ်ပေါ့နော်သူကစင်းကောက်တာမှာဒုတိယအချိန်ကမသိအဲသူစင်းကောက်နေကြတာနော်ဟုတ်ကဲ့စင်းကောက်လို့ဆိုတော့အရင်ကတော့ဒါအမျိုးသားတွေပေါ့နော်ယောက်ျားလေးတွေကိုဟိုဒါဦးစားပေးပြီးတော့လှုပ်ကြတယ်ပေါ့နော်ဟုတ်အဲအဲ့တော့အမျိုးသမီးတွေအခုစင်းကောက်လာပြီဆိုတော့ဟာကြမှာဆိုရင်ဘုမြင့်တက်လာဆိုဆိုရင်ဘုပုံပြီးမြင့်တက်လာတယ်ဆိုတော့မဟုတ်သေးဘူးဘာဖြစ်လို့လဲဆိုတော့ဟိုရှိပိုင်းမှာလည်းကဘာတွေဖြစ်လာနိုင်လဲဆိုတဲ့ဟာကိုကျွန်တော်တို့တွေပြောခဲ့ကြတယ်။ဟုတ်ကဲ့ပြောခဲ့ကြတယ်ဆိုတော့သူတို့ပြောသမျှဟာတွေကိုယုံလို့မရဘူးဆိုတာကိုကျွန်တော်ပြောခဲ့။ဟုတ်ကဲ့ပြောခဲ့အရင်အစတုန်းကတော့ဒါယောက်ျားလေးတွေကိုဦးစားပေးပြီးလုပ်တယ်ပေါ့နော်။အဲအဲ့ချိန်မှာလည်းကျွန်တော်ကအမျိုးသမီးလည်းမရဘူးနော်။ဟာအဲ့ဒါမလားအမျိုးသားတွေသူတို့လုပ်တာမဟုတ်အမျိုးသမီးလည်းဒါပါလာလိမ့်မယ်နော်။အဲ့ချိန်မှာတချို့ကပြောကြတယ်။ကျွန်တော်အတိအထင်မှာတော့ပါတယ်ပေါ့နော်။ပါတယ်အချို့ကျွန်တော်သတိပေးတဲ့အခါပေါ့နော်သူတို့ကအားလေသူတို့လွတ်တယ်ပေါ့မျိုးသမီးတွေလွတ်တယ်ပေါ့နော်အိမ်မှာသမီးပဲရှိတာပေါ့အဲ့အဲ့လိုမျိုးပေါ့နော်ဒါပေမဲ့ပြီးရင်အဲ့အသက်ရွယ်ရလဲဒါသူ့မခေါ်နိုင်တဲ့အရွယ်ပေါ့နော်အဲ့ကြဘာမှစိတ်ပူစရာမရှိဘူးဆိုပြီးပြောကြတာရှိဒါပေမဲ့တစ်ချက်ရှိမှပြန်စဉ်းစားကြည့်မယ်ဆိုရင်ဇာယသူတို့အသက်ပိုင်းခြားတွေသူတို့တတ်မှတ်တာရှိရလေနော်အဲ့ဆိုတော့18နှစ်ကနေပါလေ25 35ပညာသည်ဆို40အဲ့အဲ့လိုမျိုးကြီးသူတို့ပိုင်းခြားပြီးတော့ကန့်တတ်ပြီးတော့တတ်မှတ်ထားတယ်ဆိုပေမဲ့တကယ်တကယ်တမ်းမြေပြင်မှာလုပ်နေတဲ့ຢာတွေဆရာကြီး18နှစ်ဆိုပေမဲ့လေ14နှစ်15နှစ်ကလေးလေခေါ်ချသွားတာပဲခေါ်ချသွားပဲပြီးတော့ဒါခုနလိုပေါ့35ဆိုပေမဲ့လေ35နှစ်ထက်ဆိုတဲ့သူတွေလည်းခေါ်ချသွားပဲပေါ့နော်ဒါကိုကြည့်ချင်းအပြင်ဆရာကြီးသူတို့ရဲ့ဒီချမှတ်ထားပါလေထုတ်ပြန်ထားပါလေဆိုတော့ဒီဆောင်ရွက်ပေါ်ကအချက်လက်တွေကကျွန်တော်တို့အတီးယူလို့မရဟုတ်စစ်တပ်ကအမြဲတမ်းလိမ်နေတာဟုတ်ဟုတ်ပြီးတော့သူတို့ကဒီချိန်မှာအင်အားလိုနေတာဟုတ်ကဲ့လိုနေတာဖြစ်တဲ့အတွက်သူကရှိသမျှလူအကုန်လုံးကိုသူတို့လိုနေတဲ့အင်အားတဲ့အကျုံးဝင်သူကနှီးမျိုးစုံနဲ့တုံးပြီးလှုပ်ပါဟုတ်ကဲ့အဲလှုပ်မှာဆိုတော့အတွက်ပေါ့နော်ကျွန်တော်တို့ကအမျိုးသမီးတော့ယောက်ျားတော့ခွဲခြားနေလို့မရဘူးဒါအခုဆိုရင်တဆင်ချင်းတဆင်ချင်းသူတို့ပူပူပြီးတော့တိုးလာပြီပေါ့နော်အဲပြီးရင်ဒါဒီလိုဟာတွေလှုပ်တဲ့ဟာပေါ့နော်ဒီလိုဟာတွေလှုပ်တဲ့ဟာကအဲတကယ်တမ်းပြောရင်သူတို့ရဲ့အခုနဆိုရင်ဒါတင်းတင်းလာကြီးဘက်မှာတင်းတင်းသားကြီးဘက်မှာသူတို့လှုပ်ကြတယ်ပေါ့နော်အဲ့ကြတော့အဲ့ဟာကိုကြည့်ချင်းအဖြစ်လဲသူတို့အုပ်ချုပ်မှုလက်လန်းမီတဲ့နေရာမျိုးတွေဟုတ်အဲသူတို့အဲဆိုတာသူတို့အာနာတက်ရောက်နေသေးတယ်ဆိုတဲ့နေရာမျိုးတွေဟုတ်ကဲ့အဲအဲ့လိုမျိုးတွေရွာတွေဒေသတွေအဲ့လိုနေရာမျိုးတွေကိုသူတို့အဓိကထားပြီးတော့စုဆောင်ကြဟုတ်ဆိုင်ကြီးတွေကျောင်းဒါရှမ်းမြောက်ဘက်မှာအဲ့လိုလာလို့ရလို့လားဟုတ်တယ်နော်တင်းအင်းဒီဘက်မှာလာလို့ရလို့ဟုတ်တော့ကျောင်းလွတ်မြောက်သွားပြီဆိုတဲ့နေရာမျိုးတွေမှာသူတို့လှုပ်လို့မရအောင်ဟုတ်ကဲ့မရအောင်အဲ့ကြတော့အဲသူတို့အုပ်ချုပ်မှုလလန်းမီတဲ့နေရာမျိုးတွေဖြစ်တဲ့အတွက်ပေါ့နော်ချို့ပါလေဆိုရင်ပို့ပြီးတော့တောင်စိုးရင်စိတ်ပူရအောင်ပဲဟုတ်ဟုတ်ပြီးတော့ကြတော့တခုကျွန်တော်သတိထားစီချင်တာပေါ့နော်သူကတပတ်စင်ကိုတင်တန်းတပတ်စင်ကိုသူကလူ9000ဆို9000သူကသတ်မှတ်ထားဟုတ်အဲ9000ဆိုတာဆရာရအဲဆိုတာတနိုင်ငံလုံးအတိုင်းအတာနဲ့သူက9000လို့သတ်မှတ်ထားတယ်ဆိုပါစို့ဟုတ်ကဲ့အဲကြအပတ်စင်တက်မှာ9000အဲအပတ်စင်တက်9000တက်မဲ့လူကိုသူကတနိုင်ငံလုံးအတိုင်းအတာနဲ့လိုက်ပြီးတော့စုဆောင်းတာမဟုတ်ဘူးဟုတ်ဟုတ်သူတို့စုဆောင်းကလွယ်တဲ့နေရာမျိုးတွေမှာပို့ပြီးစုဆောင်းတာဟုတ်ဟုတ်အဲဆိုတော့ရန်ကုန်နဲ့မန္တလေးရှိမှာကြာကြီးအဲရန်ကုန်မှာသူတို့အတွက်အုပ်ချုပ်မှုဒါတက်ရောက်တယ်ပြီးရင်အာဏာတက်ရောက်တယ်အဲ့လိုနေရာမျိုးကသူတို့အတွက်စုဆောင်းကလွယ်ကူတယ်ဆိုရင်မန္တလေးမှာစုဆောင်းမဲ့အစားသူရန်ကုန်မှာပဲ9000လုံးစုပလိုက်နိုင်တယ်ဟုတ်ဟုတ်သူမန္တလေးမှာမစုသူနိုင်တဲ့နေရာပဲအာသူနိုင်တဲ့နေရာကိုပဲပို့ပြီးအနိုင်ကျင့်ဟုတ်ကဲ့အဲကြတော့ခုနလိုဒါမန္လေးကလွမြောက်တဲ့နေရာမျိုးအလားမို့လဲတော်လိုင်းတက်ဖွဲ့တွေအပြည့်ဝထိန်းချုပ်ထားတဲ့နေရာမျိုးဆိုသူကအဲ့နေရာမှာသွားမစုရဲဘူးမစုရဲတဲ့အတွက်တပတ်စဉ်9000ပြည့်ဖို့အတွက်ကိုသူနိုင်တဲ့ရန်ကုန်လိုနေရာမျိုးမှာလာပြီးတော့စုဆောင်းတာမျိုးတွေလှုပ်ဆောင်နိုင်နေပါတော့အဲ့တော့ကျတော့ငါတို့နေရာမရောက်သေးဘူးဆိုပြီးတော့လည်းစိတ်ချနေလို့မရပြန်ဘူးအဲ့ပြီးရင်ဟိုခုနလိုပေါ့နော်ဒါအခုစုနေတာကတခြားနေရာမလို့ပါပေါ့နော်အဲ့ကြငါတို့နေရာကတော့တော်တော်နဲ့ရောက်အောင်မှာမဟုတ်ပါဘူးဈားထဲမှာဘယ်တော့ကြံပါသေးတယ်ဘယ်မျိုးတွေကြံပါသေးရဲ့ဆိုပြီးတော့အာစိတ်ချထားလို့မရဘူးညာအဲဆိုကျွန်တော်အဲသူတို့ဟိုဖြစ်တဲ့နေရာမျိုးတွေမှာသူတို့ကပို့ပြီးတော့စုဆောင်းတာမျိုးတွေပို့လုပ်မယ်ကြီးနိုင်ငံညင်းတွေလုပ်မယ်အနိုင်ကျင့်မယ်အဲချင်းချောက်တာမျိုးတွေလုပ်မယ်ပြီးရင်တခုပေါ့နော်ငွေကြေးကအစသူတို့တွေဒါကောက်ခံတာမျိုးတွေလုပ်တယ်ရှိရတယ်နော်အဲဆိုတော့စစ်မှုထမ်းဖို့အတွက်မဲမနိုင်ဘူးဆိုရင်တော့မှတကယ်လို့မင်းတို့တွေမဲမနိုင်ချင်ဘူးတကယ်လို့စစ်မှုထမ်းချင်ဘူးဆိုရင်သ
တလောက်အိမ်တော်စုတစုဘယ်နှတော့ဟုတ်အဲငါတို့ပေးရမယ်ဟုတ်ဟုတ်အဲအဲ့လိုပုံစံမျိုးပေါ့နော်အဲ့ကြတော့ဒါကစစ်တပ်တရားဟောက်သွားမြင်တယ်ဘာလို့လဲဆိုတော့သူတို့ကိုစူဆောင်းခိုင်းထားတဲ့နေရာကနေပြီးတော့သူတို့ကလူမရနိုင်ဘူးဆိုပြီးပတ်စံရှာဟုတ်ဟုတ်ဒါဒါကြောင့်တက်ထဲမှာလှုပ်တက်တဲ့အကျင့်ပေါ့နော်ဟုတ်ဟုတ်ပတ်စံရှာရှာပြီးသွားရင်သူအဲ့ပတ်စံနဲ့လူရနိုင်တဲ့နေရာလူကိုဝယ်မှာဩဟုတ်ဝယ်မှာအဲဆိုတာထားပါတော့တဝဲဘက်ကတက်တွေကတဝဲဘက်ကအဖွဲ့တွေကအဲ့နေရာမှာလူသစ်စုလို့လွယ်တယ်အဲသူတို့ချင်းချောက်လို့လွယ်တယ်ကြက်ကင်လို့လွယ်တယ်ပေါ့နော်အဲအဲ့လိုနေရာမျိုးတွေဆိုရင်သူကလူရအောင်စုအစုပြီးတော့တခြားနေရာကအဖွဲတွေကလူသစ်စုလို့မလွယ်ဘူးအဲ့ဆိုရင်သူကချင်းချောက်တာမျိုးတွေငွေညစ်တာမျိုးတွေကြက်ကင်တာမျိုးတွေပေါ့နော်ခုနကလို့နားစင်ကြီးကောက်ခံတာမျိုးတွေနဲ့အဲ့ပတ်စံနေနဲ့သူကခုနနေရာကလူတွေကိုဝယ်ပြီးတော့သူတို့ရဲ့ကိုတာပေါ့နော်ဒါငါတို့ရဲ့ငါတို့လူသစ်စုအမှပင်ရောက်ဆိုပင်ရောက်ငါတို့ဝယ်ပေးလိုက်မယ်အဲ့လိုပုံစံမျိုးတွေလုပ်နေကြတာဒါစစ်တပ်ထဲမှာလုပ်တဲ့ပုံစံပေါ့နော်အဲ့တော့အမျိုးသမီးဆိုပြီးတော့လည်းကျောင်းကဒါစိတ်ချလက်ချနေနေလို့မရဘူးတက်ရွယ်ကြော်သွားပြီဆိုပြီးတော့လေစိတ်ချလက်ချနေလို့မရပြန်ဘူးအသက်ရွယ်မပြည့်သေးဘူးသူတို့တတ်မှတ်ချက်တွေကိုမဝင်သေးဘူးဆိုပြီးတော့လေကျောင်းကစေးလေနေလို့မရသေးရနေထားပြည့်တယ်အခုချိန်ကတော့ဒါတကယ်ပြောရင်အဲစစ်တက်ကပေါ့နော်စစ်မှုမထမ်းမနေရလို့ဆိုတဲ့အတိုင်းပဲစစ်မှုမထမ်းကျင်တဲ့သူတွေနေလို့မရအောင်သူတို့ကလုံနေတာဩဟုတ်အဓိကကတော့အဆောဘိုးကြီးပြောပုံရဆိုရင်တော့ခုနကလေငါလည်းမရောက်သေးဘူးဆိုပြီးတော့ဟိုအေးစိနေနေတော့မရတော့နေနေရမျိုးဖြစ်လာပြီပေါ့နော်အဲ့ဒါလေးဟုတ်တယ်အဲနောက်တစ်ခုကကျွန်တော်တို့ဒီအဲစက္ကဆရဲ့ကျွန်တော်တို့ဟိုတင်တန်းဆင်းထားတဲ့အပတ်စဉ်တင့်နဲ့နှစ်နဲ့ဟိုကျွန်တော်တို့ကရင်ဒီနဲ့ကရင်ကိုပို့တယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ရဲ့အတွေ့ပေါ့ကျွန်တော်တွေ့တာကတော့ဒီဟိုတင်တန်းဆင်းထားတာမှဘာမှမကြသေးဘူးပေါ့နော်တိုက်ပွဲအတွေ့အကြုံဘူကြီးကလည်းဘာမှမရှိသေးဘူးရှိသေးအရင်ကျွန်တော်တို့ဒီမင်းအောင်ラインစက်တက်ကတကယ်တိုက်ပွဲအတွေ့အကြုံရှိပါတယ်ဆိုတော့စစ်သားကြီးတွေတောင်မှတကယ်ရှေ့တန်းရောက်တဲ့အခါကျတော့အတုံးတုံးရုံရုံနဲ့တေနေရာကိုမြင်တာပေါ့နော်ဒီအခုဒီအပတ်စဉ်တက်နဲ့နှစ်နဲ့ရောက်သွားပြီဆိုရင်ပေါ့နော်ဘလိုတွေများဖြစ်မလဲအဲ့ဒါလေးကိုလည်းသိချင်တာပေါ့ဟုတ်ဟုတ်အဲ့ဒါလည်းဇိုင်းပြောတဲ့အတိုင်းပါပဲပေါ့နော်အဲဇိုင်းပြောတဲ့အတိုင်းပဲဆိုတာကတခြားမဟုတ်ဘူးဗျာခုနလိုသူတို့အခုဒီစစ်မှုတန်းမနေရဆိုပြီးတော့လူသစ်ဆုထားတဲ့သူတွေကကာလအားဖြင့်ပြောမယ်ဆိုရင်လပိုင်းလောက်ပဲစစ်ပညာသင်ကြတာဒါတော့မှပဲအခြေခံစစ်ပညာဟုတ်ကဲ့အဲအဲ့လိုမျိုးအခြေခံစစ်ပညာကိုသူကလက်မှုတိုက်ပြီးသင်ပြီးတော့ဟုတ်ဟုတ်ကြောင်းဆင်းပေးလိုက်တယ်ပေါ့နော်တင်းတန်းဆင်းပေးလိုက်တယ်ပြီးရတယ်ခုနလိုရှေတန်းလူနေရာမျိုးတွေလွတ်လာအခုဆိုဆိုင်ပြောတဲ့အချိန်မှာကရင်ပါတယ်ကရင်ဒီပါတယ်အဲ့ဘက်တွေလွတ်တယ်အဲ့တော့အဲ့ဘက်တွေကအချိန်ကြီးကောင်းလားဆိုတော့ဘယ်ကောင်းမလဲဆိုင်ရဘယ်ကောင်းတနိုင်ငံလုံးအနှံ့ဘယ်နေရာမှာသူတို့အတွက်အချိန်ကြီးကောင်းနိုင်တာမရှိဘူးဟုတ်ကဲ့ဟုတ်ကဲ့အဲ့ကြတော့တင်းတန်းဆင်းပြီးသွားရင်လည်းတည်ကြတယ်သူတို့လွတ်ခံရတဲ့နေရာတိုင်းကသူတို့အတွက်အနေအများတဲ့နေရာလေးကြီးဖြစ်နေမှာဟုတ်ကဲ့အဲ့ပြီးတော့ခုနလိုပဲလွတ်လိုက်တဲ့အခါမှာလည်းသူတို့ပြင်ဆင်ပေးလိုက်တဲ့ဟာကခုနလိုလာပိုင်းလောက်ပဲလက်ပူတိုက်ပြီးတော့စစ်ပညာသင်ကြားပေးလိုက်တော့ကြတော့ခုနလိုအတုံးယုံဖြစ်တာမဆန်းဘူးပေါ့နော်မဆန်းဘူးအဲ့ဒါမဲ့လည်းတခုကျွန်တော်တို့သတိထားရပါဘောနော်သတိထားရမယ်ဆိုတာကျောင်းတော်လိုင်းရေးတပ်ဖွဲ့တွေကလည်းနေ့စဉ်နဲ့မြန်ဒီတိုက်ခိုက်ရေးလုပ်ငန်းဆောင်တာတွေကိုလုပ်နေကြဟုတ်ကဲ့လုပ်နေကြအဲစစ်တပ်မှာကကြတော့စစ်တပ်ကလက်နက်သူတို့မှလက်နက်ဆဲုံနေရှိတယ်လက်နက်ရှိတယ်လက်နက်ကျဲတော့လို့တော့ထုတ်လို့ရတယ်အဲ့လိုထုတ်ဖို့အတွက်ကိုလည်းဒါကုန်ကျန်းတွေပါလေဝယ်ဖို့အတွက်ကိုပြည်သူဗန်ဒါကိုအလွဲသုံးစားသူတို့စိတ်ကြိုက်လုပ်လို့ရတယ်ဘာလို့အာဏာလုယူထားဟုတ်တယ်အဲသူတို့ရဲ့ဒါသုံးဆွဲခွင့်ပေါ့နော်ဒါဗန်ဒါရေးသုံးဆွဲခွင့်ကသူတို့စီမှာအပြည့်အဝရှိတော့သူကအဲ့ရနေပြီးတော့သူတို့စိတ်ကြိုက်သူတို့တုံးဆွဲပြီးတော့လက်နက်တွေထုတ်နေလို့ရတယ်။အဲ့တော့လက်နက်တွေခင်းရနေတဲ့အတွက်ကသူကပူစရာမလိုဘူး။အဲပြီးတော့ကျတော့သူတို့တက်ပူစရာကဘာလဲဆိုတော့ခုနဆိုင်ပြောတဲ့အရေးချင်းရှိတဲ့စစ်သားပေါ့နော်။အရေးချင်းရှိတဲ့စစ်သားတိုက်ရိုက်ခေါင်းနဲ့ကိုက်တိုက်ရိုက်ခိုက်ရိုက်ကောင်းတဲ့စစ်သားဒါမျိုးသူတို့မှမရှိဘူး။မရှိဘူး။မရှိတော့ကျတော့သူတို့မှနေ့စဉ်နဲ့မျှအဲ့လိုစစ်သားတွေကသူတို့ရဲ့ဒီအမာခံစစ်သားတွေကအဆုံးရှုံးနေများနေတယ်။နေ့စဉ်နဲ့မျှပြုံးတီးနေများနေတယ်။တိုက်ပွဲတိုင်းမှာအုံယုံကြရှုံးနေကြအဲ့အဲ့ဥစ္စာကိုဖြည့်ရှင်းဖို့အတွက်ကိုသူကခုနလိုစစ်မှုထမ်းမနေရလုပ်တယ်ပြီးရင်ပြည်သူစစ်လိုဟာမျိုးတွေလုပ်တယ်ပြီးရင်ခုနလိုစစ်မှုတန်းဟောင်းအဖွဲ့တွေနဲ့လုပ်တယ်ပေါ့နော်အဲ့သူတို့မှအင်အားရသွားပြီရသွားကြလက်နဲ့သူတို့မှစိတ်ကြိုက်ထုတ်လို့ရတယ်အဲ့တော့ဘာဖြစ်မလဲဆိုတော့ဆရာကြီးဟိုတိုက်ပွဲတစ်ခုမှာပေါ့နော်တိုက်ပွဲတစ်ခုမှာကျွန်တော်တို့ဘက်ကအဲတိုက်ရိုက်ခိုက်ရိုက်ဘယ်လောက်ကောင်းကောင်းပေါ့နော်အဲသူတို့ဘက်ကအင်အားအများကြီးနဲ့ခုနလိုလက်နဲ့အပြည့်စုံနဲ့တက်လာတယ်ဆိုတဲ့အခါမှာသူတို့ဘက်ကစွန့်ရင်ဘလောက်ပဲမကောင်းကောင်းပေါ့နော်အဲစစ်ပညာဘလောက်ပဲနားမလည်ဘူးပဲဖြစ်ဖြစ်တနက်ကင်ပြီးတော့ပြစ်ရှင်ကပြစ်ဆွဲဟာအဓိကတော့ပြစ်ပြီဆိုတာ ਨੇ ကျွန်တော်တို့ကရှောင်ရတာပဲဟုတ်တယ်ထိအမှန်တေတတ်တယ်အဲ့လိုမျိုးဆိုတော့သူတို့စီမှာအင်အားတွေအများကြီးဖြစ်လာလို့ခုနကလိုလွယ်လွယ်ကူကူထုတ်လို့ရတဲ့လက်နက်ကုန်ပေးပြီးတော့ပြစ်ခိုင်းနေဆိုရင်ကျွန်တော်တပ်ဖွဲ့တွေကအခက်အခဲတစ်ခုဖြစ်လာနိုင်တယ်ချိန်ကြာလာတာ ਨੇ အများပေါ့နော်အဲ့ကြစစ်တပ်ကဘာလုပ်တာလဲဆိုတော့စစ်တပ်ကတော့အချိန်ဆွဲတာဟုတ်အချိန်ဆွဲအချိန်ဆွဲလီလီသူတို့ကကောင်းကျိုးရလီလီဟုတ်ကဲ့ကျွန်တော်ဘက်ကအချိန်ဆွဲခံရလီလီအထိတိုက်ညာလာနိုင်လေလေပဲပေါ့နော်အဲဘာလို့လဲဆိုတော့ဟိုရှင်းလင်းပြောရရင်ကျွန်တော်ဘက်ကအဖွဲတွေကလူရှိတယ်ဗျာဟုတ်ကဲ့စွမ်းရင်ပြည့်သွားတယ်ဗျာစိတ်လည်းကောင်းတယ်ဗျာတတ်ရခိုက်ရှိတယ်နိုင်လို့စိတ်ပြင်းထန်တယ်တွေးကြုံရှိတယ်ဟုတ်ဒါပေမဲ့အဲ့အဖွဲတွေမှာလက်နက်မပြည့်စုံဟုတ်ကဲ့လက်နက်မပြည့်စုံဟုတ်ပြီးတော့
ဒီလက်နက်တွေပြည့်စုံမှုအတွက်ကိုပြည်သူစီကကူညီတောင်းရတယ်ဟုတ်တယ်အဲ့တော့ပြည်သူကိုကြည့်မယ်ဆိုတော့လေပြည်သူကဒီ၃နှစ်တွင်မှာခက်ခဲလိုက်တာပြောမနေဟုတ်တယ်ဟုတ်တယ်အဲစစ်တပ်ကညီမျိုးစုံနဲ့ရုပ်မာထားတယ်အလှည့်စစ်မီးကအစအခုဆိုရင်ဒါဒီ internet line အစိုးဟုတ်တယ်နော်အဲ့လိုမျိုးပုံစံမျိုးရုပ်မာထားဖြစ်တော့ကြတော့သူတို့တွေရဲ့အခက်ခဲတွေနဲ့တင်သူတို့တွေတဖြည်းဖြည်းနဲ့ကြက်တဲလာဟုတ်အဲ့ဒါဒေါ်လာရင်းကိုကြည့်နိုင်မှုအတွက်ကတော်တော်လေးဒါအချိန်ကြာလာတဲ့နည်းများပါเนาะတော်တော်လေးခက်ခဲလာမယ်အနေထားကျွန်တော်တော့ယူဆတယ်ပေါ့เนาะဟုတ်ကဲ့အဲ့တော့ကျတော့ပြည်သူမှဒီတပ်ဖွဲ့တွေကိုမကူတော့ဘူးဆိုရင်ဒီတပ်ဖွဲ့တွေကဘာနဲ့တိုက်ကြအောင်လို့ဟုတ်အဲ့တော့အင်းအားကျွန်တော်ဘက်ကရှင်းနိုင်နေထောင်းလည်းနဲ့ကျွန်တော်တို့ခုနလိုပေါ့เนาะဟိုမရှင်းနိုင်တဲ့အခါဒါကျောဘက်ကနည်းနည်းပူပြီးပေးဆက်ရမှာလေများလာနိုင်တယ်ပေါ့เนาะများလာနေတော့ကျွန်တော်တို့ကဖြစ်စေချင်တာအချိန်ဆွဲမခံစေချင်တာဟုတ်တယ်စစ်တပ်ကသူ့အတွက်အချိန်ဆွဲနိုင်လေလေတော့ကောင်းကျိုးရလေလေအဲအခုဆိုရင်ဒါသူစစ်မှုထမ်းမတရားလုပ်လိုက်တယ်လုပ်လိုက်တဲ့အတွက်ဒီကုသသမီးပါမှာဆိုတဲ့စိတ်နဲ့မိဘတွေတောက်ကတွေရောက်ရတယ်ဟုတ်ကဲ့အဲပြီးရင်ခုနလိုပါသွားပြီဆိုတော့တာသမီးတွေဆိုလဲဒါထွက်ပြေးလွတ်မြောက်နိုင်ဖို့အတွက်ကိုအများကြီးသူတို့တွေလိုက်ပြီးတော့ပူပန်ရတယ်ကြောင်းကြရတယ်လှုပ်ဆောင်ရတယ်ပေါ့နော်အဲကြတော့ဒီအင်အားတွေအနေနဲ့ကျွန်တော်တို့ ਨੇ ပြန်ပြီးတော့တိုက်ခိုက်ရပြီဆိုတဲ့ခါမှာလဲကျွန်တော်ဘက်ကဟိုခုနလိုအပြည့်စုံနဲ့တက်လာတဲ့ကောင်တွေကိုတိုက်ခိုက်ဖို့အတွက်ကအများကြီးအားစိုက်ထုတ်ရတယ်ဟုတ်ကဲ့အားစိုက်ထုတ်ရအဲ့တော့သူတို့ဘက်ကဒီလိုမျိုးဟာတွေအကောင့်ထဲမပေါ်နိုင်အောင်လုပ်နိုင်တာအကောင်းဆုံးပေါ့နော်အဓိကတော့စစ်တပ်ကိုအချိန်မပေးချင်တာပေါ့နော်အချိန်ပေးလိုက်ပြီဆိုတာ ਨੇ စစ်တပ်ကအဲသူတို့ရဲ့ဒီတင်ကန်းစာကိုသူကအမြဲတမ်းပေါ်ထုတ်ပေါ့နော်တိုက်ပွဲရှုံးသည်ဖြစ်စေနိုင်သည်ဖြစ်စေအဲ့တိုက်ပွဲမှာသူတို့အတွက်တင်ကန်းစာကိုသူကအမြဲတမ်းပေါ်ထုတ်ပြီးတော့ဒီဥစ္စာကိုပြင်ဆင်နိုင်မှသူကအမြန်ဆုံးစ조사တတ်ကြတယ်ဟုတ်ကဲ့အဲ့တော့ကျတော့အဲ့လိုမျိုး조사လို့သူတို့အသိဖြစ်သွားပြီဆိုတဲ့အချိန်ကျွန်တော်ကအဲပို့ပြီးခက်ခဲလာမယ့်အချိန်ညောက်လိုက်တယ်ပေါ့နော်အဲ့တော့အဲ့လိုမျိုးဖြစ်အောင်တို့တွေအခုချိန်ကအရေးကြီးတယ်ဝိုင်းပြီးတော့ကျွန်တော်ဒါစီစီလုံးလုံးနဲ့ပေါ့နော်ဒေါ်လာပြည်သူကဒေါ်လာတက်ဖွဲ့တွေရောစီလုံးနဲ့ပို့ပြီးတော့조사ရမယ့်အချိန်ရောက်ပြီလို့ဆိုတော့ဟုတ်ကဲ့ဒါခုနကဘိုးကြီးပြောတဲ့အချက်ထဲမှာဆိုရင်ဟိုဟိုကောင်းတဲ့အချက်လေးပေါ့နော်တော်လည်းရဲဘော်လေးတွေနဲ့အချိန်မစွဲပဲနဲ့ကျွန်တော်ကြွတင်လက်ဦးမှုဟိုကြောက်အောင်လုံးတင်တယ်ဆိုတဲ့အချက်လေးဒီဟိုအကြံပေးတာလည်းကောင်းပါတယ်ပေါ့နော်ဟိုနောက်တစ်ခုအနေနဲ့ကတော့ဒီကျွန်တော်တို့ဒီဟိုစစ်မှုထမ်းရှောင်ဖို့အတွက်ပေါ့နော်စစ်မှုထမ်းရှောင်ဖို့အတွက်ကိုလည်းဘယ်လိုတွေဟိုအဖြစ်ရင်ကောင်းမလဲပေါ့နော်ဟိုအခုဘိုးကြီးကကျွန်တော်သိထားတာကတော့ဒီစစ်မှုထမ်းချောင်းကလေးတွေကိုဒီဘက်တွေမှာတချို့လွတ်မြောက်နိုင်မြေတွေမှာစိတ်ဟောက်တွေပါနေတော့ထားပေးထားရပါတော့သူတို့ကလည်းတချို့ကျတော့လည်းအဲ့လိုကျွန်တော်တို့ကဟိုဘူကပြစ်လို့ရှိရင်ကုန်းမမှာသူတို့ကဟိုပြောကြရပါတော့ငါတို့ကဖမ်းခံရမှာပေါ့ပါပေါ့လေအဲ့ဒါလေးနဲ့ပတ်သက်ပြီးတော့လဲဟုတ်ကဲ့အရင်ကဆိုရင်ဟိုဒီလိုမျိုးဖြစ်လာပြီဆိုတဲ့အချိန်မှာတူတူကိုကိုတော့ပူပန်ကြတာပဲဟုတ်ကဲ့ဘာဖြစ်လို့လဲဆိုတော့ဒီစစ်တပ်ထဲကိုဝင်လိုက်ရင်အသက်အန္တရာယ်အရန်နီးနေအောင်အခုချိန်ညာပူဆိုးရလေတနိုင်ငံလုံးအနှံ့မှာစစ်တပ်ကပြင်းခံနေရတာကြီးပဲအဲကြတော့ဒီချိန်မှာမှစစ်တပ်ထဲဝင်ရင်ကျွန်တော်ပြောနေကြစကားတိမက်ဘက်မှစစ်တပ်လိုက်ဆိုဖြစ်နေမှာပေါ့နော်အဲကြဘူးမှဝင်ကြကြဝင်ရင်တော့ရှောင်ကျင်ကြတယ်အဲပြီးရင်ဝင်မှုအတွက်ကိုလည်းဟိုဘက်ကဖိဖိစီစီလုံလာရရှိလာတယ်အဲကြတော့အမြန်ဆုံးလုံးရမယ်ငါတို့အမြန်ဆုံးရှောင်ရမယ်ဆိုတဲ့စိတ်နဲ့အဲသူတို့တွေလုံပြီးလုံရရလုံတက်ကြဟုတ်ကဲ့အဲ့ဒါကျွန်တော်အရင်သတိထားအောင်ဘာဖြစ်လို့လဲဆိုတော့ခေါင်းအေးထားပြီးစဉ်းစားစီခြင်းနဲ့အပြင်ယုံကြည်ရသူတွေနဲ့ဆက်သွယ်စီခြင်းနဲ့အဲပြီးတော့ကြတကယ်ကိုလှုပ်ဆောင်ရမယ်ကိုဘာနဲ့ကိုက်ညီတယ်ဆိုတဲ့ဟာကိုတွေးတော်ပြီးမှပဲကိုကကိုယ်တိုင်ရွေးချယ်တဲ့ကျွန်တော်ကဒီနေရာကနေပြီးတော့ဘာလုပ်ပါအဲဘယ်ဖွဲ့ဥသွားပါဘယ်ဖွဲ့ဥဆက်သွယ်ပါဆိုတာမျိုးတွေတဲ့ပေါ့နော်ပြီးရင်အဲဘယ်တပ်ဖွဲ့ဝင်နေတဲ့မှာဝင်ပြီးတော့တိုက်ခိုက်ပါလို့ပြောတာတွေတဲ့ကိုဘာလှုပ်ရှင်လဲဆိုတဲ့ဟာမျိုးကိုအဲကူညီပေးရတာပို့ပြီးတော့အဆင်ပြေတယ်ပေါ့နော်ဟိုဆိုတာသူတို့မတိုက်ချင်မဲနဲ့ကျွန်တော်ကပီဒီအရဲဝင်တိုက်ဆိုပြီးတော့ပြောလို့မရဘူးဟုတ်တယ်နော်အဲအဲ့လိုမျိုးဆိုတော့သူတို့တွေဘာလုပ်ချင်လဲဆိုတဲ့ဟာအရင်ဆုံးခေါင်းရင်းနဲ့စဉ်းစားကိုယုံကြည်ရတဲ့သူတွေနဲ့တိုင်ပင်းပြီးတော့ဒီလိုမျိုးကိုရွေးချယ်လိုက်တဲ့လမ်းပေါ်မှာဘယ်သူကစိတ်ချရလဲဘယ်သူကကူညီနိုင်တယ်ဒါမျိုးပုံစံမျိုးတွေလောက်ရတယ်ဘာလို့လဲဆိုတော့ကျွန်တော်တို့တော်လိုင်းဘက်မှာလည်းဒီလိုမျိုးဒီအရန်ဆက်သွယ်လာတဲ့အခါသူတို့မှာအခက်အခဲအများကြီးရှိဟုတ်ဟုတ်ဘာလို့လဲဆိုတော့ဒါပွင့်လင်းပြောပါဘောနော်ဘာလို့လဲဆိုတော့အခုလိုမျိုးရှောင်ကျင်တဲ့အထဲမှာရှင်းရင်ပြန်ဘုံမာရီလည်းပါတယ်။ဟုတ်ကဲ့ဟုတ်ကဲ့ဘုံမာရီပါတယ်။ဟုတ်ကဲ့ကို့ထိမှနာလာတဲ့ဖွဲ့လေ။ဟုတ်ဟုတ်။အဲဆိုတော့ကျွန်တော်တော်လန်ပြည်သူတွေကြီးပဲမဟုတ်ဘူး။တော်လန်ပြည်သူကတော့ဟိုးရင်တည်းကဒါတော်လန်ရေးဘက်ကိုတန်းတန်းလောက်လုံနေနေအခုလိုမျိုးဒါစစ်မှုထမ်းလောက်လာတဲ့ခါကျတော့အတင်းကျပ်လောက်လာတဲ့ခါကျတော့သူတို့ရှောင်ရတယ်။ဟုတ်ကဲ့။ဒါကတော့ဒါကျွန်တော်ကို့လူချင်းချင်းကူညီရတာ။ကိစ္စမရှိဘူး။ဒါပြဿနာမရှိဘူး။ဒါယုံကြည်ရတယ်လေနော်။ဟုတ်ကဲ့ဟုတ်ကဲ့။ဒါကျွန်တော်ပြောချင်တာဘောမလောက်ကောင်မျိုးလေ။ဟုတ်။ဟိုဟာဖြစ်တော့ကတော့ဒေါက်ချောက်လိုင်းပေါ်မှာအော်ရှောက်အော်ဒါအဲဒိုးဘဘမှန်နေတော့ဘာလို့ဟိုဟာဖြစ်နေကောင်လဲ။တကယ်သူတို့တာသမီတွေစစ်မှုထမ်းရတော့မယ်တော့ဘာလို့ဆိုတဲ့ခါကျတော့ဟုတ်တယ်။လာပြီးတော့ဆက်သွယ်ပြီးတော့ဒီဘက်ကိုထွက်လာချင်တာကတော့အဲပြီးရင်ဒေါ်လာရင်းအဖွဲတွေကိုသွားပြီးတော့တက်နိုင်တာလေးလှုပ်ချင်တာကတော့အဲ့လိုမျိုးကြီးလှုပ်လာတဲ့ဟာမျိုးကြီးကြာကျွန်တော်ကတက်ဖွဲ့တွေအစီစစ်ရတာအရန်ခတ်ဟုတ်ကဲ့ဟုတ်ကဲ့စီစစ်တဲ့ခါမှာဒီလိုမျိုးအဖွဲတွေပါလာခဲ့ရင်ပေါ့နော်ဟုတ်ဘာလို့လဲဆိုတော့ဟိုကျွန်တော်ပြောချင်တာဆရာဒီဘက်ကိုရောက်လာပြီဆိုတဲ့ခါမှာကျွန်တော်ကကျွန်တော်လူတွေကြားထဲမှာပဲထိတ်လိုက်ရတာဟုတ်ဟုတ်သူတို့ရဲ့စိတ်ကတကယ်တမ်း
没有人有偷看哪里，有多人有胸肌难破，有多人有偷看难破，多人嘛，一年来保养也难破。那么，如果一年你来了，特别来家来说，说了，如果看用这个，第一百个多人打破了多，没开嘛，有几件嘛变成乌嘛，那么第一百要得看嘛，有多人破的功能。ဒီဘက်ကမယုံကြည်ဘူးခုဘက်ကထောက်ခံတာဖြစ်တဲ့အတွက်ဟုတ်ကဲ့သူတို့အစီအမံပြေလို့ပြန်ဝင်သွားတဲ့ခါကျရင်ဒီဘက်ကအကြောင်းနေမပြောဘူးလို့ပြောနိုင်လားเนาะအဲ့လိုမျိုးဟာကြီးအကြောင်းမလို့ကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေကလည်းအရန်စီစေရတယ်ပြီးတော့ကျွန်တော်ပြောချင်တာအဲ့လိုမျိုးပြောင်းလာခြင်းနဲ့ဆိုတဲ့သူတွေကလည်းတကယ်ခံယူချက်ကောင်းစေခြင်းနဲ့ဗောနော်အဲနောက်ဆုံးဘိုးဘက်ကထောက်ခံနေတယ်ဆိုရင်တော့မှအမြင်မှန်ရစေခြင်းဟုတ်ဘာလို့လဲဆိုတော့အခုဆိုရင်သူတို့ရဲ့ဘဘကြီးကမတို့ထောက်ခံတဲ့ကောင်းမလို့မင်းတို့တတပေးခွင့်ပေးမယ်ဆိုရင်မရှိဘူးဟုတ်တယ်အဲမတို့ကမထောက်ခံတဲ့ကောင်းမလို့မရရအောင်ဆွဲထည့်မယ်ဆိုတဲ့ဟာမျိုးမရှိဘူး။အကုန်လုံးကသူကချက်တဲ့သူတို့အတွက်သူတို့မိသားစုနဲ့သူတို့ရဲ့အသက်ကလွဲရင်ကျန်တဲ့လူရဲ့အသက်တွေအကုန်လုံးရင်းမှာ။ရင်းမှာအဲ့တော့ကြတော့ဘုံမကြီးလည်းပါမှာပဲ။ကျွန်တော်တော်လန့်ပြည်သူတွေကိုလည်းလုံမှာပဲပေါ့နော်။အဲ့တော့ဩငါတို့ကလည်းအလွတ်မပေးပါလား။အဲပြီးရင်ခုနလိုပေါ့နော်။ဟိုငါတို့ထောက်ခံနေရတဲ့ဆိုတဲ့သူတွေကငါတို့ကိုပါနှိပ်စက်လာနေပြီလားဆိုတဲ့အသည့်လေးတွေတော့ဝင်စေခြင်းနဲ့ဟုတ်ကဲ့ဝင်စေခြင်းနဲ့အဲတော်လိုင်းအေးကိုတကယ်တက်ဝင်ယုံကြည်ဖို့အတွက်ကိုပေါ့နော်တကယ်အခြေအနေမှန်တော့တရားလေးတုံ့သက်စေခြင်းနဲ့အဲဆိုတာကအဲငါတို့တရားမှကြောက်လို့ပြေးလာတယ်ဆိုတဲ့ဟာမျိုးမဟုတ်ဘဲနဲ့ပေါ့နော်အဲကျွန်တော်တော်လိုင်းအေးတက်ဖွဲ့တွေဘက်ကိုတကယ်ကိုဝင်ချင်းစာပြီးတော့အဲတော်လိုင်းအေးကိုပူးပေါင်းပါဝင်စေခြင်းနဲ့စိတ်နဲ့ဝင်လာတာမျိုးတော့ကျွန်တော်ကပို့ပြီးကြိုးဆိုတယ်ပေါ့နော်အဲတခါကြီးကြရင်လည်းဟိုချိတ်ဆက်လို့မရတာခက်ခဲရှိတာမျိုးတွေကဒါပပလေးပဲရှိသေးတယ်လို့ကျွန်တော်ပြောချင်တာ။ဘာလို့လဲဆိုတော့ရှေ့မှာ3နှစ်လောက်တောထဲမှာနေခဲ့တဲ့ကျွန်တော်လူငယ်တွေကရည်နေလိမ့်မယ်ပေါ့နော်။အဲကြတော့ကို့ကြမှာခက်ခဲဆိုပြီးတော့လည်းအရင်တွေးပြီးတော့ဝါမဖြစ်နေပေါ့နော်။ဒါကဘုံမတွေပြောချင်တာပါ။ကျွန်တော်တော်လန်ပြည်သူတွေအချင်းချင်းကတော့ရှင်းရှင်းပြောရရင်ဆရာကြီးတော်လန်ပြည်သူလို့ပြောနေကွာ။ဒီကတော်လန်ရေးစနေကတော်လန်နေတာဖြစ်တဲ့အတွက်တရောင်းတနေကနေသူတို့ကပါဝင်နေမှာ။ပါဝင်နေမှာဖြစ်တဲ့အတွက်သူတို့မှချိတ်ဆက်တွေရှိတယ်၊ရင်းနေရတဲ့သူတွေရှိတယ်၊ယုံကြည်ရတဲ့တော်လန်ရေးဖွဲ့တွေရှိတယ်။အဲကြသူတို့အတွက်ကျွန်တော်တိတ်ဆိတ်ဘူး။ခုနဘုံမတွေကြီးကျွန်တော်နည်းနည်းဆိတ်ဘူးလေပေါ့နော်။ဟုတ်ကဲ့။နောက်တစ်ခုကဘုံရက်အခုဟိုကျွန်တော်တို့ဒီစကားစားရနေပြီးတော့စမှုတန်ဟောင်းတွေကိုပြန်ခေါ်နေတာပေါ့နော်။ပြန်ခေါ်လာတဲ့အချိန်မှာဒီစမှုတန်ဟောင်းတွေထဲမှာတော့ခုနပညာရှင်တွေလည်းပါတယ်လည်းပါမှာပေါ့နော်။ဟုတ်ပါဘူး။အဲ့ဒါအတွက်ကြောင့်ကျွန်တော်တို့ဒေါ်လာရင်းရဲဘော်တွေအနေနဲ့ဘာတွေကြိုးစင်ဘာတွေကြိုတင်ပြီးတော့ပြင်ဆင်ထားတင်တယ်ဆိုတာအဲ့ဒါလေးလေးဟုတ်ပြောပြပြီပေါ့ဟုတ်အာကျွန်တော်အေးပေါ့နော်ဒါအဓိကဒီစစ်မှုတန်းဟောင်းနေပြန်ခေါ်ပြီဆိုတဲ့အချိန်မှာစစ်သားဟောင်းဆိုတဲ့အတွက်တွေ့ကြုံရှိတယ်ခုနလိုသဘာရှိတယ်ပေါ့နော်အဲ့လိုမျိုးတွေဖြစ်တဲ့အတွက်ဒီစီးရေးစီးရကိစ္စတွေမှာကျွမ်းကျင်နေဆိုပြီးတော့တရားကြယူဆထားလို့ရတယ်အဲ့ကြအဲ့လိုအဖွဲ့တွေပြန်ပါလာတဲ့အခါကျွန်တော်ဘက်ကိုအဲဘလို့အနေမျိုးတွေဖြစ်လာနိုင်လဲဆိုပြီးတော့တွေးပူကြတယ်ဗောနော်တွေးပူကြဒါလည်းဖြစ်တင်တယ်ဘာလို့ဆိုတော့နှစ်ပေါင်းဒါတက်60ပြည့်မှဒါစစ်တပ်ကနေပင်ဆင်ယူသွားတဲ့သူတွေဖြစ်တော့စစ်တပ်အကြောင်းသူကနောကြည့်အောင်သိတယ်ဗောနော်ဒါပေမဲ့ဆိုင်တစ်ခုစဉ်းစားကြည့်ဗောနော်ကျွန်တော်တို့စစ်တပ်ထဲကိုဆရောက်သွားပါ යි ဆိုနေကစစ်တပ်ကစစ်တပ်ပုံစံမဟုတ်တဲ့ဟာမျိုးနဲ့ကျွန်တော်တို့အုပ်ချုပ်ဟုတ်အုပ်ချုပ်တာအဲ့တော့တရားမှ90လောက်ကထွက်ချင်ကြဆရာကြီးဟုတ်ဟုတ်ဒါဆရာကြီးလည်းမငင်းတဲ့ကြောင့်လည်းမငင်းတဲ့ဗောနော်ဘာလို့လဲဆိုတော့အော်ကျွန်တော်စစ်သားပြပြပြသားသားမှမနေရတာပြီးရမလားစစ်တဲ့အလို့စစ်တဲ့မလို့ဘူးလေနော်အဲကြတော့အဲ့ဟာတွေကိုစိတ်ပြက်ပြီးတော့ထွက်ချင်တဲ့စစ်သားတွေကအများကြီးရှိတယ်ဟုတ်အများကြီးရှိတယ်ရှိတော့အကုန်လုံးကထွက်ရဖို့ပဲမျှော်တာဟုတ်ဂျိုးဖွဲ့တွေဆိုရင်အဲ့လိုပေါ့သူကပြစ်မှုပြစ်ဒဏ်တွေလောက်တာရှိရဆရာရအခုနလို့ထောင်ထဲ20တေးတန်းတက်တက်ကြုံဒါမျိုးနေချုပ်ထားထွက်ပြင်းအဲ့လိုမျိုးဒါစွန့်ခွာရင်အဲ့လိုမျိုးဒါပြစ်ဒဏ်ပေးမယ်ပေါ့နော်အဲ့ကြမပြေးရဟုတ်အပြင်းခုနလို့ပေါ့ဟုတ်အဲတကယ်လို့ထွက်ပြေးပြီးသွားရင်ခွင့်မဲ့ပြက်ကွက်လောက်တာဖြစ်တဲ့အတွက်သူကတရားဝင်လုပ်ငန်းသူကလုပ်လို့မလွယ်တော့မလွယ်တော့တိုင်နာတော့တာပြန်ဖန်းခံရတာမျိုးနဲ့ဆိုသူတို့ထောင်ကြောင်းထောင်ကြောင်းခါကြောင်းခုနလိုအပြစ်ကြီးလေးတဲ့ဟာမျိုးတွေခံရရင်မတန်ဘူးပေါ့နော်အဲတော့တောင်းတောင်းကကြိတ်မိပြီးနေကြဟုတ်ဟုတ်ထွက်ကျင်နေဆိုရင်တော့ကြိတ်မိပြီးနေကြဟုတ်တယ်ကြိတ်မိအဲကြတော့အသက်60လောက်ထိကြိတ်မိပြီးသူတို့หนีခဲ့ကြတယ်ဟုတ်တယ်หนีခဲ့ကြရဲ့သူတို့အပြင်ရောက်တဲ့ခါမှာသူတို့အရင်နဲ့စိတ်ကူးထားတာရှိမယ်ဆရာရဘာလဲဆိုတော့ခုနလိုပေါ့အပြင်ရောက်တဲ့ခါကျရင်ငါတို့ဒါရှိတဲ့အလေးနဲ့ဒါအဲခုနလိုစိုက်ပျိုးရေးလေးလုပ်မယ်၊ငွေရေးလေးလုပ်မယ်၊အေးစတဲ့နေမယ်ဆိုပြီးတော့တို့အထိုင်ကျနေကြတယ်။ချိုးဖွဲ့တွေထွက်လာပြီးရဲ့အချိန်မှာအဲ့လိုလေးတွေဖြစ်နေကြပြီ။ဖြစ်နေကြတယ်။ဒါပေမဲ့အဲတခုရှိတာကပေါ့နော်။ဟိုချစ်တက်ကကြတော့သူကအမိတ်နေလာ၊အမိတ်နေနဲ့လာတယ်။ပြီးခုနလိုသူကဝါရမိုင်းနေနဲ့လာ။ပြီးရင်မက်လုံးနေနဲ့လာ။မက်လုံးနေပါလဲဆိုဆရာက
ุณอะไรวะเนาะสุเจงวยมิวรีท้าวแม่มูกิซามิวรีเออเสต้าห้องนี่ตัวมีอะไรใส่เซมบีราชิลูละจำจั่วปู่จงตีตาตัวตัวเซมบีตัวโอเคโอเคเสต้าห้องนี่ตัวมีอะไรตุ้ยยาเนี่ยเป็นเซนออกมาเช่นแต่ว่าหวยลงไม่ยาวไม่ยาวเออจะตามีกาเราจุยอะไรชิมเอ้ยยังน้องกาบีบันแล้วก็เลยยิ่งชิมเนาะเนเน่เซมบีกองพี่เนี่ยแต่ดามะก็ก็มุมเซมบีบีเนี่ยมันต้องมันดำจำจานนี้เนี่ยเนี่ยสุดละชาเลยใช่ตัวเป็นเซียเลยเซมบีจะนับไปเลยเออจะรู้มาเซมบีอ่ะพี่เราจะตรุ๊กแค่นี้เราตีเด็ดไม่เอาไหนก็ตรุ๊กมันลงในปีละไหนเนี่ยเออมินุเปลี่ยนพี่ว่าตอนเวทันสองหูดูลาบีเออเราเรียกนายงานเราเนาะเออมินุหลุดสตาร์กองนี่ด้วยเออที่เกี่ยวว่าพี่ได้หามีพี่ได้ด้วยคู่เชียงมาเปลี่ยนมีกุญแจจับหูดูลาบีเออพี่จะเราเปลี่ยนเลยไหมเออดีแชมป์แพ้เพื่อนดีกว่าเนาะนายงานของคู่หลุดพี่หลุดพี่ซีลงนี่อ่ะพี่ได้ด้วยมินุเปลี่ยนเกียร์เราไหมเออพี่มินุตะขาสตาร์พี่พูดแต่ลงพี่สตาร์พี่นั่นแหละดูเว้ยเออจะมินุมาเกมดูเกมเลยไม่เอาเปลี่ยนไหมเปลี่ยนเปลี่ยนไหมงานหลุดตู้ยันรู้ว่าลาเลปูนันเปลี่ยนไหมเปลี่ยนมินุงานรู้ว่าแล้วก็ใครสิมาพูดที่เราไม่เปลี่ยนพี่ตอนทั้งสองปีด้วยไม่รู้เราไม่สูชิมยังไหมต้นนี้ก็สูบเราต้นนี้สูบเราเปลี่ยนโชว์มาตัวเออไม่เปลี่ยนแล้วก็ยาได้ยาดูได้เป๊ะไหมเดี๋ยวละเวอร์ใจได้เป๊ะไหมอ่าด่าได้ไหมย้ายย้ายเออเราไม่เนี่ยปีแรกก็ตัวตัดตัดลงแต่เราไม่คัดเคลื่อนตัวเองก็ด่าได้กูแต่โอ้มันลงนี่เราก็ป้าตัวนั้นมีชีวิตได้วะเนาะเออเราสูดองแข็งแรงตัวเองเลยชีเลยไหมเออเราเอาหนอมชีได้ตัวเองวะเนาะเราไม่มีอะไรใช้ตีบาเลยจังหวะเสด็จที่มานี่ชอบเสียปีได้ทีแต่ชอบเสียปีได้ทีพี่นี่แข็งแรงคุณจะสั่งแข็งแรงช่วยเสด็จเอาหนี้อ่ะตุ้ดาเสด็จได้คนยืนในพี่วันนี้งั้นแต่พี่ไม่รู้ว่าพี่ว่าชีแล้วเนาะงาเดียวที่เนี่ยโดนอยู่วะเนาะเออเราไม่ปนันไม่ชีเราจ้าเราคือส่วนดีเสด็จเอาหนี้เราบ้างวะเนาะที่เส้นยูวิจาเสด็จเอาหนี้เราทับพี่ได้ชีแล้วถ้าเราเส้นนั้นยังชีได้ตัวเองวะเนาะชาวมาไปเต็มมาไปวะเนาะตัวนี้เนี่ยเลยเส้นอาชีพใส่แต่60จอนี่พี่โอเค60จอนี่คู่มาเป็นเส้นอยู่แล้วดูส่วนเนาะตะမျိုးป่ะเนาะโอเคดาลงเนี่ยลิงก์อันนี้เนี่ยเปลี่ยนเส้นอยู่แล้วดูส่วน65 69นี่ผิดหมดโอเคโอเคไอ้อยู่ไอ้จังหวะใส่ตัดแท้ก็บ่ได้ลงมาครับๆตัวบัวนี่แหละตัวเอ๊ะจังๆณีจังๆเนาะณีเนี่ยพี่เลยตะแนดองมันแน่นายออกแท้เนี่ยล่ะครับตุ้ยจ่องชื่อล่ะတော့မှန်တယ်ဗျဒီခုခေတ်ကျွန်တော်ပီဒီအက်တွေတလောက်ဆေးရတက်ကြွနေတဲ့ပီဒီအက်လူငယ်တွေเนี่ยဟောနေပါရှင်လောက်နိုင်ပါလေမှန်တယ်ဟုတ်တယ်တို့ကိုတိန်လန်းကိုတူးလာနေတူတူပဲဗောနော်ကိုတိန်လန်းကိုတူးလာတူအဲ့တော့ကျတော့တို့လည်းစဉ်းစားပါအုံနောက်ရှိတဲ့လူကတော့ဒီဥစ္စာကိုရှောင်လဲမှာရှောင်လဲလို့ရအောင်လုပ်မှာဗောနော်အုံနောက်မရှိတဲ့သူမလုံးနေကိုသဘောကျတဲ့သူကတော့ပါဝင်သွားနိုင်တယ်အဲ့တော့ကျွန်တော်ကတော့ဒါတကယ်ပြောရင်ပြင်ဆင်တဲ့နေဟာကတော့ကျွန်တော်ဆက်ပြီးတော့မမိတ်မတုံနဲ့လုပ်ဖို့ပဲအဓိကကျွန်တော်တော်လည်းတစ်ဖက်နဲ့တော်လည်းပြည်သူတွေနဲ့ပို့ပြီးညှိညွတ်ဖို့လိုတယ်အဓိကကြောင့်စိတ်ဝမ်းမကွဲဖို့လိုတယ်သွေးမကွဲဖို့လိုတယ်ဗောနော်ဘာဖြစ်လို့လဲဆိုတော့စစ်တပ်ကအဲ့လိုပုံစံမျိုးနဲ့ရန်တိုက်တာတွေမျိုးတွေအများကြီးအခုနောက်ပိုင်းလှုပ်လာတယ်ဗောနော်အဲ့တော့ကျွန်တော်တို့အဖွဲ့တွေပြည့်စုံတယ်ဆိုလို့ကတော့ကျွန်တော်တို့အဖွဲ့တွေကနေပြီးတော့ထိတက်သိမ်းဖို့လည်းဝင်မလဲဘူးအဲ့အတွက်ကိုလည်းစူးစမ်းနေကြတာဗောနော်ရေကုန်ရေကန်ကြိတ်လို့ရတယ်โอ้ဒီစစ်တပ်ကកောင်တွေလိုမျိုးဖြူဖြဲဖြစ်နေမဲ့ပုံစံမျိုးတော့မဟုတ်ကျွန်တော်စိတ်ဓာတ်တွေကအမြင့်ဆုံးမှာရှိတယ်ဗောနော်အဲ့တော့အဲ့လိုတပ်ဖွဲ့တွေကိုကျွန်တော်ပြည့်ပြည့်စုံဖြစ်အောင်ကျွန်တော်တွန်းပြီးသူကလုပ်ပေးရမှာဗောနော်အဲနောက်တစ်ခုကကျွန်တော်ပြောချင်တာဗောနော်အဲစစ်မှုထမ်းဥပဒေကြောင့်မလို့ဒီဘက်ကိုဒါငါတို့နေဘက်ကိုဒီလိုမျိုးတွေလာပြီးတော့လုပ်နေပြီငါတို့တွေတော့ခံစားနေရပြီအဲ့လိုမျိုးရှောင်ပြေးလိုက်တာကတော့ဒါလက်တော်ဖြည့်ရှင်းတာဗောနော်ဖြည့်ရှင်းတာဒါကတော့လက်တော်ရှောင်ပြေးနေတယ်ဒါပေမဲ့ရေရှည်အတွက်စဉ်းစားမယ်ဆိုရင်အဲ့နေရာတွေသာလွတ်မြောက်ကြည့်ဘယ်ကောင်းမှလာပြီလူတွေမစုရဲဘူးဟုတ်တယ်အခုကျွန်တော်တို့ပြောဆိုတော့ဗောနော်လွတ်မြောက်ဖြစ်နေတဲ့နေရာမျိုးတွေတိုင်းသားတော်လိုင်းတက်ဖွဲ့လို့နေရာမျိုးတွေပြီးရင်ဒါကြောင့်တော်လိုင်းတက်ဖွဲ့တွေအပြည့်ဝထိန်းချုပ်ထားတဲ့နေရာဒေသတွေဆိုရင်ဘယ်ကောင်းမှလာပြီးလူတွေမစုရဲဘူးဟုတ်တယ်အဲ့တော့ကို့နယ်မျိုးကိုအဲ့လိုဖြစ်အောင်ကိုကဝိုင်းကူပေးတယ်မှန်တယ်နော်ကျွန်တော်တော်လိုင်းပြည်သူကအစဟုတ်ကဲ့ပါအာအောက်စီကိုလာသေးဘူးလားအောက်စီကိုမတက်လာသေးဘူးလားဒါမျိုးပြောကြတယ်ရှိရမှန်တယ်သူတို့ဘာဖြစ်လို့ဆိုတော့ဒီနေရာတွေကိုကျွန်တော်တော်လိုင်းတက်ဖွဲ့တွေကထိန်းချုပ်ပြီးတော့စစ်တပ်ကိုဘင်းတာကိုသူတို့ကကြည့်ကျင်လာဒါပေမဲ့ဘင်းလို့ရအောင်ကျွန်တော်တော်လိုင်းတက်ဖွဲ့တွေကကူညီစားစီခြင်းတယ်ဗောနော်ဘာလို့မလာသေးဘူးလားမဟုတ်ဖဲနဲ့ဟုတ်ကဲ့ဘာလို့စီကိုလာလို့ရအောင်လုပ်ပေးတာပြီးတော့ပို့ပြီးတော့ထိရောက်တယ်ဗောနော်လာပါတော့လို့ခေါ်တာထက်လာလို့ရအောင်လုပ်ပေးလိုက်တဲ့ဟာဗောနော်အဲအဲ့လိုဟာမျိုးကပို့ပြီးတော့ထိရောက်တယ်အဲ့တော့ပို့ပြီးပါဝင်စီခြင်းတယ်ဒီအချိန်မှာကျွန်တော်အနေနဲ့စဉ်းစားရတာတော်လိုင်းကငါနဲ့မဆိုင်ဘူးဆိုပြီးတော့တွေးနေလို့မရတော့ဘူးအခုကနိုင်ငံရေးမဟုတ်ဘူးဗောနော်နိုင်ငံအရေးဗောနော်အဲ့တော့ကျတော့ကျွန်တော်တို့မိသားစုတွေအားလုံးရဲ့အရေးကျွန်တော်တို့တွေအကုန်လုံးအခုဆရာနာရှင်ရဲ့အကျိုးဆက်တွေခံစားနေရပြီ။ဒါအဖြူရောအစိမ်းရောအနီရောမကွဲကြဘူးစစ်တပ်ကတော့ချနေပြီ။အဲ့တော့အဲ့ဒီပုံမှာကျွန်တော်တို့ကကိုတက်နိုင်တာလှုပ်ပြီးတော့မြန်မြန်လွတ်မြောက်တောင်းဒါကျွန်တော်တို့တွေပို့ပြီးစ조사ကြဖို့လိုတယ်ဗောနော်။တကယ်လွတ်မြောက်နိုင်ပြီးများလာတယ်ဆိုရင်ဒီမှာစစ်မှုလန်လာစုလာဟိုနောက်ဟိုနောက်သွားနေမှာပေါ့။ကျွန်တော်လွတ်မြောက်တဲ့နေရာကြီးရှိလား။အဲ့နေရာသွားနေမှာပေါ့။လှုပ်လေရောက်တော့မလား။အဲ့တော့ဘယ်ကောင်မှလိုက်မလာရဲ။အဲ့လိုနေရာမျိုးတွေအများကြီးဖြစ်လာတာမျိုးကိုကျွန်တော်ကပို့ပြီးတော့ဖြစ်စေခြင်းတယ်ဗောနော်။အဲ့ဒါမှလည်းဒါရည်ရွယ်အတွက်ကျွန်တော်တို့ဒါကျွန်တော်တို့တော်လံပြည်သူတွေအနေနဲ့ပေါ့နော်ရှောင်ရတင်းရမှာမျိုးတွေမှာကို့အဖွဲ့စီပဲကိုသွားခြင်းဟုတ်ကဲ့ဘယ်သူမှချားနိုင်ငံပဲထွက်သွားတာမျိုးမသွားခြင်းကြအောင်ဟုတ်တယ်အဲကွန်မီတာစုနဲ့ကိုကို့အဖွဲ့စီမှာပဲကိုသွားနေမှာပေါ့နော်အဲ့လိုမျိုးဖြစ်အောင်ကျွန်တော်တို့ပို့ပြီးစီစီလုံးလုံးနဲ့လှုပ်ဆောင်ကြမယ်ဆိုရင်ဒီကြောက်ပေါက်ဒီဥစ္စာတွေကိုကျော်လွှားနိုင်မှာပေါ့နော်အဓိကတော့ကျွန်တော်စိတ်လက်ကြလို့မရဘူး
let show them yahoo. Especially in a job, she said, I'm a swing, John Lugin, I mean, was yahoo job. Okay. John Dijon, a chalady. Oh, same yellow, chasing him. Okay, okay. And now, well, let John Dilos is in later, load up, you know, okay, I mean, I teach in a hammy, no? Okay.